လုံးပဲမင်္ဂလာပါဒီတစ်ခါမှာတော့ Xiaomi ကနေထုတ်ထားတဲ့ wireless silent mouse လေးကို unboxing လုပ်ပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့သူ့ရဲ့ဘူးပုံကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူကဒီ wireless ကိုမှ USB တွင်ခဲ့နဲ့ရတာလို့ Bluetooth နဲ့လည်းရတယ်ပေါ့နော် Bluetooth မှာမှ 3.0 ကနေ 5.0 ထိရတယ်အဲ့တော့ဘူးကွန်မှာ3 2 2တခြားတော့မပါတော့ဘူးအဲ့တော့ကျွန်တော်တို့ဒီဘူးကွန်လေးကိုပဲအရင်ဆုံးဖွင့်ကြည့်ကြမယ်ပေါ့နော်Okay ဘူးကိုဖွင့်လိုက်တဲ့အခါမှာလည်းအထဲမှာဆိုလို့ရှိရင်သူကရှင်းရှင်းလင်းလင်းပဲ mouse တစ်ခုပဲပါလာတယ်ကျန်တာကတော့ကျွန်တော်တို့ဒီ user menu ရဲ့ကတ်လေးနဲ့ပါလာမယ်ပေါ့နော် Okay ဒီ user menu မှာဆိုလို့ရှိရင်တော့ဒါဒီနံပါတ်သူတို့ကတရုတ်လူတော့ရေးထားရဗျာအဖုံးဖွင့်တာတွေရေးထားတယ်ခလုတ်လေးဘယ်လိုဖွင့်ရမလဲ USB တွင်ခဲ့ပါလာတယ်ဆိုတာလေးတွေပေါ့ဒါလေးတွေပဲရေးထားတယ်ဒီအောက်ဆုံးကတော့သူကဒီ Bluetooth နဲ့ကျွန်တော်တို့ USB တွင်ခဲ့အပြောင်းအကူပြောင်းပါနော်ဘယ်လိုပြောင်းရမလဲဆိုတာလေးပြပေးထားတာပေါ့ Okay ဒီဘက်မှာကြည့်မယ်ဆိုရင်လည်းသူကပြောပြပေးထားရပါနော်မောင်းရဲ့ပေါ်မှာမီလေးကအပြာရောင်လေးဆိုလို့ရှိရင်လည်းသူက Bluetooth ဖြစ်မယ်ပေါ့အစိမ်းရောင်ဆိုလို့ရှိရင်တော့ကျွန်တော်ဒီ USB တွင်ကယ်နဲ့အလုပ်လုပ်မယ်ဆိုပြီးတော့သူကပြောပြထားတယ်အဲ့ဒါလေးကိုပြောင်းမယ်ဆိုရင်သူကဒီခလုတ်လေးကိုဖိနှိပ်ထားရမယ်ပေါ့နော်ခလုတ်လေးကိုနှိပ်ထားရင်ပြောင်းသွားမယ်ပေါ့ဗျာ Okay အဲ့တော့ကျွန်တော်တို့မောက်ကိုပဲကြည့်လိုက်ကြအောင်အဲ့တော့မောက်ကလည်းရိုးရိုးရှင်းရှင်းလေးပဲအဖြူအောင်လေးဖြစ်တဲ့အတွက်ကြည့်ရတာတော့တက်တန့်လေးလို့ခံစားရတယ်ရိုးရိုးရှင်းရှင်းလေးနဲ့တက်တန့်လေးပေါ့နော်စိတ်ထဲမှာဒါမျိုးတော့ခံစားရတယ်ဒီဘေးဘက်လေးတွေကဒီလိုမျိုးဒီအခွက်လေးတွေလုပ်ပေးထားရဗျာအပေါက်လေးတွေလုပ်ပေးထားရပေါ့နော်ဒါလေးကဒီကန်ရတာတော့လက်ထဲမှာ grip မြဲအောင်ပေါ့နော်သူလုပ်ပေးထားတယ်ဒါလေးကတော့ကောင်းတယ်ပေါ့နော်ဒီလိုမျိုးလေးလုပ်ပေးထားတော့ကောင်းတယ်အဲ့တော့သူ့ရဲ့ခလုတ်လေးတွေကစိုးတော့မစိုးဘူးပေါ့နော် silent ဆိုပေမဲ့လုံးဝအတန်မကြားတာတော့မဟုတ်ဘူးအတန်လေးကနည်းနည်းတော့ကြားနေရတယ်ပေါ့နော်လက်နဲ့ကန်ရတာလည်းကျွန်တော်လုံး comfortable တော့ဖြစ်တယ် Okay ကျွန်တော်ဒီ backward forward ပေါ့နော်ဒီလက်မခလုတ်လေးတွေလည်းမစိုးဘူးပေါ့နော်ကန်ရတဲ့ပုံစံနှိပ်ရတာလေးတော့အဆင်ပြေတယ်ဝီလည်းအဆင်ပြေရပေါ့နော်နှိပ်ရတာလေးတော့Okay ဒါကတော့ကျွန်တော်တို့ဒီ Bluetooth နဲ့ USB တွင်ကပြောင်းတဲ့ခလုတ်လေးပေါ့ Okay အောက်ဘက်မှာဆိုလည်းရှင်းရှင်းလင်းလင်းပဲဒီမှာကျွန်တော်တက်ခဲလဲကျင်တယ်ဆိုလို့ရှိရင်ဒီဖုန်းလေးဖွင့်လိုက်ရုံပဲကိုက Bluetooth နဲ့မချိတ်ချင်ဘူးဆိုရင်ကျွန်တော်တို့ဒီမှာ USB တွင်ကနဲ့တစ်ခါချိတ်လိုက်ရုံပဲဒီတွင်ကလေးပေါ်မှာဒီမှာ Xiaomi ဆိုပြီးစတန်လေးထိုးပေးထားရပါတော့ဒါလေးကလည်းတော်တော်လေးတော့မိုက်တယ်ပေါ့အဲ့တော့သူကတက်ခဲတစ်လုံးနဲ့ပဲသုံးလို့ရမယ်ပေါ့နော်သူတို့ဒါကတော့ original ပါလာမယ်ဒီတက်ခဲလေးကကျွန်တော်တို့သူကအားပြန်သွင်းပြီးသုံးလို့ရရဗျာကျွန်တော်ဒီတိုင်းအားကုန်ရင်လွှင့်ပစ်လိုက်ရတာမျိုးမဟုတ်ဘဲနဲ့ဒီတက်ခဲကိုပြန်ပြီးတော့အားသွင်းပြီးတော့ပြန်သုံးလို့ရတဲ့တက်ခဲလေးပေါ့ဘယ်လောက်ထိခံမလဲတော့သူတို့ထဲမှာတော့ပါမထားဘူးအဲ့တော့ကျွန်တော်သုံးကြည့်ပြီးမှပဲကျွန်တော် review အပြည့်ပြန်လုပ်ပေးမယ်ပေါ့နော် Okay ဒါကတော့ကျွန်တော်တို့ close အဖွင့်ပိတ်ပေါ့ Okay ခလုတ်ဖွင့်လိုက်ပြီဆိုတာနဲ့သူကဒီမှာအပြာရောင်လေးပေါ့နော် automatic ဒီ Bluetooth mode ကိုသူကဝင်နေလိမ့်မယ်ကိုကအဲ့ဒီ Bluetooth mode ကိုမပြောင်းညင်ဘူးဆိုလို့ရှိရင်မှဒီခလုတ်လေးကိုတစ်ချက်နှိပ်လိုက်ပေါ့နော်ခလုတ်လေးကိုတစ်ချက်နှိပ်လိုက်တာနဲ့ပြီးတော့ဒီ USB တွင်ခွဲအတွက် USB receiver နဲ့လုံးမလားဆိုပြီးတော့အဲ့မှာသူကပြန်ပြီးချိန်မယ်ပေါ့မချိန်ချင်ဘူးဆိုပြောင်းလို့ရရဗျာတစ်ချက်နှိပ်လိုက်တာနဲ့သူကဒီ USB နဲ့ဒီ Bluetooth ကိုဟိုဘက်ဒီဘက်ပြောင်းပြီးသွားမှာပေါ့ Okay အဲ့တော့ကျွန်တော်တို့ဒီမောင်လေးကိုကျွန်တော်ကွန်ပျူတာမှာတစ်ချက်ချိတ်ပြီးတော့စမ်းသုံးကြည့်မယ် Okay ကွန်ပျူတာမှာချိတ်မယ်ဆိုတော့ကျွန်တော်တို့ခလုတ်တစ်ချက်ဖွင့်မယ်ခလုတ်ဖွင့်ပြီးဆိုတာနဲ့ဒီမှာအပြာရောင်မီးလေးလင်းလာမယ်ဗျာအပြာရောင်မီးလေးလင်းလာမယ်ဆိုလို့ရှိရင်အဲဒီတော့ကွန်ပျူတာမှာBluetooth ဖွင့်ထားပြီးရင်အဲ့ဒီခလုတ်လေးကိုကျွန်တော်တို့က3စက္ကန့်လောက်ပေါ့နော်3စက္ကန့်လောက်ဖိထားလိုက်3စက္ကန့်လောက်ဖိထားရတဲ့တော့ကွန်ပျူတာမှာလာပြီးတော့ connect ဆိုပြီးတော့တစ်ခါတည်းချိတ်သွားလိမ့်မယ်အဲ့တော့ connect ချိတ်သွားပြီဆိုတာနဲ့ဒီမှာ MiSilentMouse 5.0 ဆိုပြီးတော့သူကအဲ့ဒီ name နဲ့ချိတ်လိမ့်မယ်ချိတ်တဲ့ခါမှာတခုကောင်းတာကသူကဒီအားဘယ်လောက်ရှိလဲဆိုတာလည်းပြတပြည့်ဖြစ်တဲ့အတွက်ကိုယ့်ရဲ့ mouse ကဘယ်ချိန်မှာအားကုန်မလဲဆိုတာပို့ပြီးတော့သိနိုင်တယ်ပေါ့နော် Okay ဒီနေ့ပြောပြပေးခဲ့တာကတော့ Xiaomi ကထုတ်ထားတဲ့ Bluetooth Silent Mouse လေးရဲ့ unboxing video လေးပဲဖြစ်ပါတယ်